Vivo 1707 smartphone ပေါ့နော် Vivo phone မှာ Vivo phone မှာ Unicode font ပြောင်းမယ်ပေါ့နော် Unicode ထည့်မယ်အဲ့တော့ကျွန်တော် setting ထဲကိုအရင်ဝင်ထားပါ setting ထဲကိုအရင်ဝင်ပါ setting ထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ language and input ဆိုတဲ့နေရာကိုတစ်ချက်နှိပ်ပါနှိပ်ပြီးသွားပြီဆိုရင် language နေရာမှာတစ်ချက်ထောက်ပြီးရင်ဒီမှာဗမာမြန်မာဆိုတဲ့ဟာတစ်ချက်ရွေးလိုက်ပါနော်အဲ့လိုရွေးလိုက်ပြီဆိုရင်ဒါကျွန်တော် Unicode ပြောင်းပြီးသွားပြီဆိုရင်ကျွန်တော်တို့ keyboard တက်မှတ်ဖို့လိုတယ်ပေါ့နော် keyboard တက်မှတ်ဖို့အတွက်ပုံတေစာရေးထည့်နေတန်းမှာtouch pad ပေါ့နော်တော့ဆက် touch pad ရှိတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ Vivo phone မှာ Vivo version 1707မှာ Unicode တော့ထည့်ပြီးပါနော်အဲ့တော့ကျွန်တော် keyboard တက်မှတ်ကြည့် keyboard လေးတက်မှတ်ကြည့်အောင် keyboard နဲ့စာရေးကြည့်ဖို့အတွက်ဒါစာရေးလို့မရအောင်ဆိုတော့ဒါလည်းရေးလို့မရအောင်စာရေးမဲ့နေရာကိုတစ်ချက်ထောက်နောက်ဒီမှာကဘာလုံးကိုနှိပ်လိုက်ရင်ဒီမှာကဘာလုံးနှိပ်လိုက်ဘာသာစကားတစ်ခုထည့်ပါအပေါင်းနှိပ်ပါနော်နှိပ်ပြီးသွားရင်ကျွန်တော်ဘာရှိလဲကြည့်ကြည့်အောင်ဒါဇော်ကြီးပဲရှိနေတာဖြစ်တဲ့အတွက်ဇော်ကြီးပါနော်မြန်မာဇော်ကြီးဖြစ်နေတယ်အဲ့တော့ကျွန်တော်ဇော်ကြီးမသုံးဘူးအဲ့တော့ကျွန်တော် keyboard အတွက် download တစ်ခုဆွဲရမှာပါနော်ဘယ် keyboard ကို download ဆွဲရမလဲဆိုရင် Gboard ဆွဲ keyboard ကို download ဆွဲရမှာပေါ့နော်ဟုတ်ပြီကျွန်တော် Play Store ကနေဆွဲနေကြတော့ Google ကနေပဲတိုက်ရိုက်ဆွဲလိုက်တော့မယ်ကျွန်တော် Google ကနေတိုက်ရိုက်ဝင်လိုက်မယ် GBOARD Gboard okay Gboard application Gboard ကိုတွေ့ပြီဆိုရင် Gboard ကိုတွေ့ install ပေါ့နော် install လုပ်မယ်Gboard flaggy မဟုတ် Gboard ပဲ Gboard ပေါ့နော် Gboard ရပြီအဲ့ဆိုရင်ဒီ Gboard တစ်ချက်နဲ့Gboard download Gboard download မှာဒါပါ Gboard for Android APK တစ်ချက်နဲ့နေပြီးတော့ကျွန်တော် download APK ပေါ့နော် 39.7 MB ပဲရှိတယ်အဲ့ဒါ download လိုက်မယ် okay ပေါ့နော် download okay အခု downloading စနေပြီdownloading စနေဆိုတာပြန်ထွက်download လုပ်နေပါနော် 7% ရှိပြီ download လုပ်ပြီးတော့စောင့်လိုက်ပါနော် okay 38% 44% အဲ့ဒါ download နေရာမှာတော့ကြည့်ပါနော် Gboard keyboard ဆိုရင်မှာ download ဆွဲနေမပြီးသေးဘူး 96% 80 85 91 96အဲ့ရပါ okay တရားရပြီအဲ့ဒါဒီကို install လုပ်ကြည့်မှာပေါ့နော်စက်ကနည်းနည်းထည့်တာများနေတော့စကားတွေများရှင်းပြီအဲ့မတုံးတာ WPS ဖြုတ်လိုက်မယ် okay 128ဖြတ်လိုက်ဖြုတ်လိုက်ပါနော် okay လောက်ပြီးတော့အဲ့ဒါဆိုကျွန်တော် Gboard keyboard ကိုထပ်ထည့်မယ်လက်စင်မှုခွင့်ပြုမယ်ထည့်သွင်းမယ်
ကျွန်တော် Gboard keyboard ကိုထည့်နေတဲ့အချိန်မှာခဏစောင့်ပါနော်โอเคကြားလိုက်တာโอเคကျွန်တော်ထည့်ပြီးတော့ဆိုဖွင့်ပါဦးနှိပ်မယ်Gboard keyboard ထည့်လိုက်တော့မှာ Gboard keyboard ရှိရအဲ့ဒါကိုနှိပ်လိုက်ပါစက်ကလည်းလေးနေပေါ့နော်အဲဆို Gboard ဖြိုးလိုက်မယ်setting တစ်ချက်ရင်တောင်းမယ်တစ်ချက်တားပြီးရင်ကျွန်တော်ဘာသာစကားနဲ့ထည့်သွင်းမှုကိုတွားမယ်အဲ့မှာပုံတွေစာရေးထည့်နေကိုတွားမယ်အဲ့တော့မရသေးဘူးအော်ဒီမှာ Gboard ကိုဖွင့်ပေးလိုက်ပါနော် okay ပေါ့ Gboard ကို okay ဖွင့်ပြီးတော့ပုံတွေစာရေးထည့်နေလားမှာကျွန်တော် Gboard ကိုရွေးလိုက်အဲ့ဆိုရင်ကျွန်တော် keyboard အတွက်လည်းကျွန်တော်တို့ပြင်ဆင်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်စာရိုက်ဖို့အတွက်စမ်းသပ်ကြည့်အောင်ပေါ့နော်ဒီမှာတစ်ချက်ထောက်လိုက်မယ်အဲ့ဆိုကျွန်တော်မြန်မာစာပေါ်ပြီပေါ့နော်အဲ့မှာကျွန်တော်အင်္ဂလိပ်စာပြောင်းချင်ကဘာလုံးတစ်ချက်နေလိုက်အဲ့ဆိုအင်္ဂလိပ်စာပြောင်းလာမယ်ကဘာလုံးပြန်နေရင်မြန်မာစာပြန်ပြောင်းမယ်ကဘာလုံးရဲ့ဘေးနားမှာ sticker လေးကိုဖိနေလိုက်ရင်ကျွန်တော်တို့ဒီမှာ sticker ပို့လို့ရ emoji လေးတွေပေါ်လာမှာနော်အဲ့ကနေကာကြီးကောက်ခွေပြန်နေလိုက်မြန်မာစာပြန်ရမယ်ကျွန်တော်ဒီ Gboard ကကျွန်တော် Unicode မှန်တယ်ပေါ့နော်ပြီးကြရင်စာရေးတဲ့ခါကျရင်ဒီ mic လေးကိုနှိပ်ပြီးတော့လဲကျွန်တော်တို့စာကိုရေးစရာမလိုပဲ mic ကိုနှိပ်စကားပြောပြီးမှစာတွေပို့လို့ရပါနော်အခုဆိုရင် Vivo ဖုန်းမှာUnicode ကိုအောင်မြင်စွာထည့်ပြီးဖြစ်ပါတယ်